Klarigen, gärna känner jag. ဒီပါရရဲ့ဘေးကလာပြေဝန်ပလာဇာမှာကျွန်တော်တို့နတ်သမီးချပွေသူဆိုတဲ့ဗီဒီယိုကားလေးတကား
ရိုက်ပါတယ်အဲ့ဒီကမှမော်ဒယ်လူလူဘာလူလူကနေမင်းသမီးတင်ကလေးတယောက်ရိုက်ပါတယ်သူကမျက်လုံးဝိုင်းဝိုင်းလေးနဲ့သူညက်ကြီးကြားတဲ့အခါမှာဘယ်လိုမှညက်ကြီးမကြားလို့ကျွန်တော်တို့ဘေးကနေပူရီဝင်အောင်ဝိုင်းပြောရင်အဲ့ဒီမျက်လုံးဝိုင်းဝိုင်းလေးကလေညက်ကြီးဒီဥပညက်ကြီးအတီးလိုက်ကိုကြွကြပါတယ်အဲ့တော့ဒီဖိလိမလေးကတဲလန့်ရှိတယ်လို့ကျွန်တော်မှတ်ချက်ချပူပါတယ်ချိန်ငယ်ရွေးချလာတဲ့အခါသူကမင်းသမီးဝိုင်းစုခိုင်တဲ့ဖြစ်လာပါတယ်